မင်္ဂလာပါရှင်ခရီးနီပြည်သူပြည်သားအားလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမချင်းနဲ့တူလူအင်ဆန္ဒတွေပြေဝါကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်2024ခုနှစ်ဇွန်လ28ရက်တနင်္ဂနွေနေ့မနက်ပိုင်း KTFN Radio အစီအစဉ်လေးကိုပြန်လည်စတင်ပေးနေပါပြီကျမမော်လေးများပါဒီကနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့မိုးပြေရေကတာရည်တကားဖောက်ချမှုကြောင့်ဘလူးချောင်းဘေးတစ်လျှောက်ကနေအိမ်နဲ့လယ်စပါးခင်းအများစုရင်းနှီးမြှုပ်သွားခဲ့ပါတယ်။မော်ချီတောင်ပေါ်ရပ်ကွက်တချို့မှာမြေပြိုမှုတွေဖြစ်ပွားနေပါတယ်ဆားတဲ့သတင်းတွေပါဝင်။အပတ်စဉ်တင်ဆက်ပေးနေကြကျမရေခဏကနေပြီးတတိထားစရာငှက်ဖျားယောဂဆိုတဲ့ကျမရေစောင်းပွားကိုကြားကြရပါမယ်။ဒါ၄ပြင်အင်တာဗျူးခဏကနေပြီးပရိုဆိုမြူနယ်တွင်းကရောက်ချူဆက်ရှောက်စခန်းမှာဆက်ရှောက်လို့ရဲ့လက်ရှိရဆိုင်နေရတဲ့အခက်အခဲတွေကိုဆက်ရှောင်တာဝန်ခံနဲ့တွေ့ဆုံမြင်းမြန်းထားတာကိုကြားကြရမှာပါ။အဲဒီနောက်မှာတော့ Greenie Data အသွေးသချင်းတွေနဲ့ VOA နိုင်ငံကသတင်းတွေကိုဆက်လက်ကြားရဖို့ရှိပါတယ်။အရင်ဆုံးအနေနဲ့ Canon Retain သတင်းတွေကိုကျမနဲ့တူမောင်ညာမတို့ကပြောပြပေးပါမယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမူပြဲရေကာတာမှရေတကားဖောက်ချမှုကြောင့်မူပြဲမျိုးဘလူးချောင်းဘေးတလျှောက်ကနေအိမ်အများစုမှာရင်းနှီးမြှုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဘလူးချောင်းဘေးမှာနေထိုင်ကြတဲ့ဒေသခံတွေစပေးရှောင်းတွေကတော့ဇူလိုင်လ25ရက်နေ့ညနေပိုင်းမှသာနေရာရွှေ့ပြောင်းနိုင်ကြပြီးရွှေ့ပြောင်းသွားလာဖို့အတွက်အကူအညီလိုအပ်သူတွေလည်းရှိနေစေဖြစ်တယ်လို့သိရပါတယ်။မူပြဲရေကာတာရေတကားဖွင့်ချတဲ့နောက်ဆက်တွဲအနေနဲ့မူပြဲဝါရီစုပလိုင်းပီကင်းကော့ခုဖျားဖြူဖျားနီကျေးရွာကစပါခင်းနဲ့ရင်းနှီးမြှုပ်သွားတယ်လို့ဆိုပါတယ်။ရင်းနှီးမြှုပ်သွားတဲ့စပါခင်းအင်ကတထောင်ခက်ရှိတယ်လို့ IEC ကခန့်မှန်းပြောဆိုထားပါတယ်။မူပြဲမြို့အခြေဆိုင်စကောက်စီရဲ့ခမာယာ၄နင်းနေတက်ကနေဇူလိုင်လ25ရက်နေ့နဲ့အစောပိုင်းကစပြီးမူပြဲရေကာတာတကားကိုဖွင့်ချလိုက်တာကြောင့်24နိုင်ရည်အတွင်းဘလူးချောင်းရေရှိပီအထိမြင့်သက်သွားတယ်လို့ IEC ကဇူလိုင်လ25ရက်နေ့ညနေပိုင်းမှာသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ25ရက်နေ့ကနေစပြီးနောက်3ရက်အတွင်းရေထက်မှန်မြင့်သက်လာနိုင်တာကြောင့်အရေးပေါ်အကူအညီတွေအတွက်ပြည်ထဲရေးဌာနအရေးပေါ်အကူအညီကယ်ဆယ်ရေးဌာနခွဲနဲ့လူသားချင်းစာနာထောက်ထားရေးနဲ့ပြည်လဲထူထောင်ရေးဌာနရဲ့ signal ဖုန်းနံပါတ်တွေဖြစ်တဲ့အပေါင်း66 953939နဲ့အပေါင်း66 999 0913နိုင်ပါကြောင်း IEC ကထုတ်ပြန်တတိပေးထားပါတယ်။ကယန်းပြည်တိပါတီရဲ့အပြည့်ရငိမ့်ချရင်တိဆောက်ခြင်းနှစ်30ပြည့်အခမ်းအနားတရားကိုဖေခုံမြို့နယ်စီဘူးကျေးရွာနီးမှာရှိတဲ့ကယန်းပြည်တိရဲ့ဗဟိုဌာနချုပ်မှာပြီးခဲ့တဲ့ဇွန်လ26ရက်နေ့မနေ့ပိုင်းကပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားမှာကယန်းမြို့သားအလံကယန်းပြည်တိအလံကျန်းပြည်တည်တမရော်လန်ကျန်းပြည်တည်တော်လာရေးကောင်စီအလံတွေကိုအလင်းပြူတာကျန်းပြည်တည်ပါတီဥက္ကဋ္ဌဦးတန်းစိုးနိုင်မှမိန့်ခွန်းပြောကြတာလိုက်ကောကက်သလစ်တဒနာဆရာတော်ဘရှိမှငိတ်ချရေးအမတ်တရဩဝါဒမှွင့်ကြတာနဲ့တဝန်လွာဖတ်ကြတာတွေပြုလုပ်ခဲ့ပါတယ်ကျန်းဒေသမှာဆွဆောင်ပြည်သူတွေအတွက်လုံခြုံတဲ့နေရာတစ်ခုဖန်တီးနိုင်တာဟာအပြည့်ရငိတ်ချရေးတိဆောက်ခြင်းရဲ့အကျိုးရလဒ်တစ်ခုဖြစ်တယ်ဆိုတာညင်လို့မရဘူးလို့ကက်သလစ်တပ်မဆရာဘရှိကနေချမ်းရေးအမတ်တရဩဝါဒမှုကြတဲ့အခါမှာထက်သွင်းပြောကြခဲ့ပါတယ်။ကျန်းပြည်သစ်ပါတီဟာ1964ခုနှစ်ဩဂတ်လ10ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပြီး1994ခုနှစ်ဇွန်လ26ရက်နေ့မှာကက်သလစ်ဘာသာရေးခေါင်းဆောင်တွေရဲ့ဂျာဝေအကျိုးတော်ဆောင်ပေးမှုနဲ့နိုင်ငံတော်ညီဝုပ်ပြပြမှုတိဆောက်ရေးအဖွဲ့နာဝတာဆစ်ဆိုရနဲ့အပြစ်ခတ်ရက်စဲရေးယူခဲ့ပါတယ်။အခမ်းအနားမှာကျန်းပြည်သစ်ပါတီခေါင်းဆောင်တွေတပ်သားတွေပါတီဝင်လူငယ်တွေအသင်းအဖွဲ့ကိုယ်စားလှယ်တွေမဟာမိတ်အဖွဲ့အစည်းရဲ့ကိုယ်စားလှယ်တွေနဲ့ဒေသခံပြည်သူလူထုလူဦးရေစုစုပေါင်း 2,000 ဝန်းကျင်တက်ရောက်ခဲ့တယ်လို့သိရပါတယ်။အခုဇူလိုင်လအတွင်းမိုးအဆက်မပြတ်ရွာသွန်းမှုကြောင့်ဂရင်းနီပြည်ဖားဆောင်မြို့နယ်မိုးချီဒေသရဲ့တောင်ပေါ်ရက်ကွက်နေရာတချို့မှာမြေပြိုမှုနှစ်ကြိမ်ဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လူခန်းလူကနေတောင်ပေါ်ရက်ွက်သွားတဲ့လမ်းမှာလဲမြေပြိုတာကြောင့်ကားလမ်းအသုံးပြုလို့မရတော့ဘူးလို့ဆိုပါတယ်။လက်တလုံးမှာတော့မြေပြိုတဲ့နေရာအနီးအနားကဒေသခံတွေဟာ
တခြားနေရာကိုရွှေ့ပြောင်းနေထိုင်ကြရပါတယ်ကျေရရတော့ဒီကောင်ကဆင်းရဲနေတယ်နော်ဒီလားနဲ့ဆင်းရဲနေတာစပ်တယ်နော်ဒီကျူရာတော့နေရာပေါင်းဆောင်နေတာပြည့်တယ်နည်းနည်းဆက်ရပြည့်တယ်ဒီမှာတော့ပြရတိတောင်မောကပြန်လန်းဆိုရင်ပြည့်ရပါနော်ဒီမင်းရ25နေတာဆိုလည်းတစ်ခါပြည့်ရပြည့်ရတော့မယ်ဟာလူရောဒီမှာထိခါလာရင်မရှိတော့ပြည့်ရတော့လူစီးကြတော့ပြည့်အောင်ရှိရမြင်ပြမှုဖြစ်ွားပေမဲ့လေဒေတာခန့်တွေနဲ့နေအိမ်ထိခိုက်ပျက်စီးမှုမရှိဘူးလို့သိရပါတယ်အခုရက်ပိုင်းမှာလည်းမိုးအဆက်မပြတ်ရွာသွန်းနေတာကြောင့်စိုးရိမ်ပူပန်မှုတွေရှိတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။အာလမ်းကြီးပြိုကျတာကတော့ဒီအဓိကတူပြမစုံတောင်မှာဒီကမင်းလန်းလေးဖြစ်နေပါတော့။မင်းလန်းပြီးတော့ဒီအဲ့ဒီနေရာပဲအဲကုန်သွားကုန်လာလုံးလုံးလေးရတဲ့နေရာမျိုးပေါ့နော်။အခုကျတော့အဲ့ဒီနေရာလေးပြိုလဲပြိုသွားတော့ကားလမ်းလေးနဲ့ဖိတ်သွားတယ်။နောက်ကားလေးနဲ့တက်လာလို့များဆန်ကျဲလဲတက်လာလို့များဒီကားဘူးတော်မှလည်းတက်ခဲရပါတော့။သွားလို့များတယ်ဒီဆရာကနာပြောတာရယ်နော်ဒီတောင်မပြန်လဲကြတော့လဲတူတဲ့ချိန်မှာဆိုသွားလို့မရဘူးဒီဆက်ဒီစက္ကန့်ကနေတောင်မသွားလာဖို့ပြင်ရှိတယ်နော်ဘာလို့လဲဆိုတော့အနေနဲ့များလေလမ်းရင်းလည်းမရှိတော့တဲ့ကြောင့်အဲ့လိုမျိုးလည်းရှိတယ်လမ်းမကြီးတိကျတော့ဒီတောင်မလမ်းမကြီးပြတာတော့ကြောင့်လည်းရောက်ဖြစ်ခဲ့တာကတော့ဒီဆယ်ရလာကမရှိတာတော့ရတယ်ဘာလို့အော်ဒီရှင်ရတယ်နော်အနေနဲ့ရှိတယ်ခဲတတူတူဖော်တဲ့လုပ်ငန်းကိုအဓိကအားထားလုပ်ကိုင်နေတဲ့မော်ချီဒေတာမှာနှစ်စင်မိုးရသည့်ကာလအတွင်းမြေပြိုမှုတွေဖြစ်ပွားနေတာဖြစ်ပါတယ်အခုနှစ်မှာလည်းမိုးအဆက်မပြတ်ရွာသွန်းနေတာကြောင့်အတရင်ဆုံးအဖြစ်သတ်မှတ်ထားတဲ့နေရာအနည်းတွေမှာနေထိုင်ကြတဲ့သူတွေကိုတခြားနေရာတွေမှာရွှေ့ပြောင်းနေထိုင်ကြဖို့အသိပေးထားရတယ်လို့သိရပါတယ်ခဲချင်းလောက်ကင်ကြတဲ့သူတွေကတော့မိုးရသည့်ကာလအတွင်းမှာမိမိတို့ရဲ့လုပ်ငန်းကိုရပ်နားထားပြီးပွင့်လင်းရာသီရောက်မှသာခဲလုပ်ငန်းကိုပြည်လဲလုပ်ကင်ကြသူတွေလည်းရှိပါတယ်။ဆွေးနွေးတာမျိုးမျိုးဆိုတော့ပြည်တယ်မှာဒီမာမချင်းမင်းတို့ဆိုတာကတကယ်ဒီချင်းနဲ့လောက်ကင်နေတာချင်းလောက်ကင်ရတဲ့ကြောင့်ဒီအပတ်ကနေနဲ့ချင်းပေါင်းရတူရမှာတောင်းတယ်တောင်းတောင်းလာတာကနေဝန်ဆောင်ရရှိရကိုရဲ့အယောင်မှာဒီမိုးဝင်းရရလို့ရှိရင်အဲပြည်မှာဆွေးနွေးရတယ်ဒီမိုးဝင်းရလို့ရှိရင်ချင်းမသွားရကြတယ်လည်းဆိုကျော်ရတယ်ရှိမှာကတော့ဆိုးရိမ်နေလို့များတယ်နော်ဒီလိုမျိုးမျိုးပြလာရှိလာကြတော့ဒီကတော့ခွန်ကြီးကအရင်ကလာရှာပြီးပြရတယ်ဇေယျတွေပါတိုင်းနေရတယ်ညကမှာဒီမှာသင်ခွန်ကြီးကလည်းနေဖြစ်ခဲ့လို့ရှိရပါတော့ဆိုးရိမ်မှုတူရတယ်ဒီမိုးရိုင်းရောင်းလို့ရှိလို့ဆိုးရိမ်စရာပြန်များလာတယ်နော်အဲတော့အခုလိုမျိုးကအခုမျိုးကလည်းဒီကြော်လာလဲဇေယျတွေကြော်လာရှိပြီးမပိတ်နိုင်ဖြစ်နေတာကြောင့်ဒီရည်ရည်ဆိုးရိမ်ပြန်မှုရရှိကျွန်တော်ကကျင်းအောင်သွားနေတဲ့အချိန်မျိုးရှိနေတဲ့အချိန်မျိုးရတော့နည်းနည်းများတယ်ဗျာ။ပြီးခဲ့တဲ့2023ခုနှစ်အတွင်းမှာလည်းခဲချင်းလောက်ကင်တဲ့အနီးအနားနေရာတွေမှာညီပြူမှုဖြစ်ပွားခဲ့သေးတယ်လို့သိရပါဗျ။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့ဇွန်လ28ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုပြောပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတွေမှာတောင်အောင်တောင်ဘက်ကလေတွေတိုက်ခိုက်လာနိုင်ပြီးမြဝကျုပ်ပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခိုက်လာနိုင်ပါတယ်။မင်္ဂလာပင်လယ်အော်အခြေအနေမှာမင်္ဂလာပင်လယ်အော်နဲ့ကပလီပင်လယ်ပြည်မှာမုတ်တူလေဆက်လက်အားကောင်းလာနိုင်ပါတယ်။မင်္ဂလာပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖိအားနယ်ရဲ့ဝူဟာကုန်းဝေးကိုဝေရောက်လာနိုင်ပြီးမုတ်တူလေဖိအားနယ်ဆဲအဖြစ်ဆက်လက်တည်ရှိနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်ရန်ကုန်တိုင်း၊ပဲခူးတိုင်း၊ကယားပြည်နယ်၊မွန်ပြည်နယ်၊တရင်းနာနီတိုင်းတွေမှာနေရအနှက်ပြ၊ချင်းပြည်နယ်၊မန္တလေးတိုင်း၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာနေရကျကျနဲ့ကျန်တဲ့ပြည်နယ်နဲ့တိုင်းတွေမှာတော့နေရကွက်ကြမှုထိချုံရွာနိုင်ပါတယ်။မြမပေးလေပြည်အခြေအနေမှာမြမကံယူသားတစ်ယောက်နဲ့ကဲလုံပေးလေပြည်မှာတစ်ခါတရံမိုးသက်လေပြည်တွင်ကြာရောက်နိုင်ပြီးလိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြရောက်နေစဉ်အတွင်းရေပြေမြေပြေလေဟာအနောက်ဘက်ကနေတနိုင်ကိုမိုင်30ကနေ35မိုင်အထိတိုက်ခိုက်လာနိုင်ပါတယ်ကနေရောက်ဒီထိုင်သတင်းဌာနကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မားတွေဗီဒီယိုအစီအစဉ်တွေနဲ့ FM ရေဒီယိုအစီအစဉ်တွေကိုပရိသတ်တွေအနေနဲ့တစုတစည်းတဲ့ကြည့်ရှုချင်တယ်ဆိုရင် www.kannadavidetime.org website မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။အင်္ဂလိပ်ဘာသာနဲ့ဖတ်ရှုမယ်ဆိုရင်တော့ www.ktnews.org website မှာဝင်ရောက်ဖတ်ရှုလို့ရပါတယ်။ဒါ့အပြင် Kannadavidetime ရဲ့လူမှုကွန်ရက်စာမျက်နှာ YouTube နဲ့ Instagram တွေမှာလည်း
တင်းဗီဒီယိုတွေကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ လေချောင်းရံကနေအတက်နိုင်ဆုံးမိမိကိုယ်ကိုဘယ်လိုကာကွယ်နိုင်မလဲ။မြေပြင်မှာလူအီအားလက်နဲ့အီအားချစ်လာနေတဲ့စစ်ကောင်စီတပ်ဟာလေချောင်းကိုအားပြုပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေနဲ့စစ်ပွဲရှောင်စခန်းတွေကိုပါပြင်မှတ်ထားပုံကျဲတိုက်ခိုက်နေရှိပါတယ်။အာနာသိမ့်ပြီးနောက်ပိုင်း၃နှစ်တာတွင်ကနော့ရီထိုင်းလက်လန်းမိသမျှကောက်ယူထားတဲ့စီရင်အရာဂရီနီဘီမှာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေဖြစ်ကြတဲ့စပီးရှောင်းစခန်းတွင်စာတင်ကျောင်းတွင်စီးပေးခန်းတွင်နဲ့ဘာသာရေးအဆောက်အအုံတွေကိုစစ်ကောင်စီတပ်ကလေချောင်းအသုံးပြုမှုအကြိမ်များစွာပြုလုပ်ခဲ့ပြီးစပီးရှောင်းလူထု20ဦးထက်မနည်းသေဆုံးခဲ့ကာအမြောက်အများဒဏ်ရာရရှိခဲ့ပါတယ်။ဒါကြောင့်လူထုတွေအနေနဲ့လေချောင်းရံကနေမိမိကိုယ်ကိုဘယ်လိုကြိုတင်ကာကွယ်နိုင်တယ်လဲဆိုတော့ဤလက်တချို့ကိုမျှဝေပေးချင်ပါတယ်။အရေးပေါ်အခြေအနေမှာလှုပ်ဆောင်သင့်သည်များလေးရည်အတန်တွေကြားရင်စိတ်ကိုအတိငြိမ်ဆုံးထားပြီးအနည်းဆဆုံးအကာအကွယ်ယူနိုင်မယ့်နေရာကိုရှာပါကရုတ်ချင်းရှိတဲ့လမ်းမပေါ်တနေရာရာကိုရောက်ရှိနေခဲ့မယ်ဆိုရင်နီးဆက်ရန်ကြိုက်ခွဲရေမြောင်းတွေကိုရှာပြီးဝင်နေပါရေမြောင်းသူမဟုတ်ဘုံခိုချေးအတွင်းအကာအကွယ်ယူပြီးဝင်နေစေမြေနံရံမြေချမ်းပြေလို့နဲ့ထီတွေ့ပြီးဝတ်နေခြင်းကိုမပြုလုပ်ဖို့အရေးကြီးပါတယ်။လေရင်ပေါ်ကကျလာတဲ့ဘုံရဲ့ပြင်းထန်တဲ့ပောက်ကွယ်မှုကြောင့်မြေကြီးရိုက်ခတ်မှုကနေတခြင်းထိခိုက်ဒဏ်ရာရရှိနိုင်ပါတယ်။ပုံခိုရာကနေလေရင်ကိုထွက်ကြည့်တာချင်းမပြုလုပ်သင့်ပါဘူး။လေရင်တန်တွေပြစ်ခတ်တန်တွေရက်သွားပြီးလုံခြုံတဲ့အခြေအနေရောက်တဲ့အထိအကာအကွယ်ယူပြီးမှထွက်လာပါ။မိုးရသည်ရောက်လာပြီဖြစ်တာကြောင့်မျက်ဖြာယောဂဖြစ်ပွားနိုင်တဲ့ Greenie Data မှာတောတောင်ထဲစစ်ပေးရှောင်နေရတဲ့ဆွေရှောင်လူထုတွေမျက်ဖြာယောဂမဖြစ်ပွားအောင်တတိပြုအနေထိုင်ဖို့လိုအပ်ပါတယ်။မျက်ဖြာယောဂဟာကြိုတင်ကာကွယ်လို့ရတယ်လို့ယောဂစတင်ဖြစ်ပွားချိန်မှာကြိုတင်သိရှိခြင်းအဖြစ်စောစီးစွာကုသပြီးအပြင်းစားမျက်ဖြာယောဂမဖြစ်ပွားအောင်ကုသပေးနိုင်ပါတယ်။ဒါကြောင့်သတိထားရမယ့်မျက်ဖြာယောဂအကြောင်းကိုဒီတစ်ပတ်ကျမ်းမာရေးခန္ဓာကနေပြီးမော်ညားမာကတင်ဆက်ထားပါတယ်မြေပြာယောဂဖြစ်ရတဲ့အကြောင်းရင်းတွေကဘာတွေလဲ Plasmodium လို့ခေါ်တဲ့ကပ်ပါးကောက်ကြောင့်ငှက်ပြာယောဂကိုဖြစ်စေပါတယ် Plasmodium ယောဂပိုးကိုသယ်ဆောင်ထားတဲ့ Anopheles ခြင်းမကိုက်ခံရခြင်းကနေတဆင့်ငှက်ပြာယောဂကိုကူးစက်စေတာပါလူတွေမှာဖြစ်ပွားတဲ့ငှက်ပြာယောဂအမျိုးအစား၄မျိုးရှိပါတယ်အဲ့ဒါတွေကတော့ Plasmodium falciparum, Plasmodium vivax, Plasmodium malaria, Plasmodium ovato ဖြစ်ပါတယ်။မြန်မာပြည်မှာအဖြစ်များတဲ့ငှက်ဖြာယောဂပိုးတွေကတော့ Plasmodium vivax နဲ့ Plasmodium falciparum တို့ဖြစ်ကြပါတယ်။ငှက်ဖြာယောဂပိုးအမျိုးအစား၄မျိုးထဲမှာ Plasmodium falciparum ကတော့အပြင်းထန်ဆုံးဖြစ်ပြီးအသက်အရွယ်သေဆုံးတဲ့အထိဖြစ်နိုင်ပါတယ်။Plasmodium vivax ငှက်ပြာယောဂပိုးကြောင့်သေဆုံးမှုနည်းပါတဲ့ဆိုပေမဲ့ထက်မှန်ကူးစက်ခံရနိုင်တာနောက်တစ်ကြိမ်ပြလဲဖြစ်ပွားတာစာရာတွေကြောင့်နာမကျန်းမှုတွေမကြာခဏဆိုသလိုဖြစ်နိုင်ပါတယ်မပြောသေးစားလို့စိတ်ဆန်းရည်တောင့်လို့ငှက်ပြာယောဂကိုဖြစ်စေနိုင်တယ်လို့ကျမတို့ပတ်ဝန်းကျင်မှာအမှတ်မှားနေကြပါတယ်ဒါဟာလုံးဝမာယွန်းတဲ့အယူတစ်ခုဖြစ်ပါတယ်ချင်းကနေတဆင်ငှက်ပြာယောဂဘလို့ကူးစက်တယ်လဲငှက်ပြာပိုးသေဆောင်ထားတဲ့ Anopheles ခြင်းမအကိုက်ခံရခြင်းငှက်ပြာပိုးရှိသူတွေရဲ့သွေးကိုသွင်းမိခြင်းတွေကြောင့်ငှက်ပြာယောဂပိုးကိုကူးစက်စေပါတယ် Anopheles ခြင်းမတွေဟာသူတို့သေဆောင်ထားတဲ့ခြင်းဥတွေကြီးထွားဖွံ့ဖြိုးဖို့လိုအပ်တဲ့အာဟာရအတွက်လူတွေကိုကိုက်ပြီးသွေးကနေတဆင်ရယူတာဖြစ်ပါတယ်အဲ့ဒီလိုကိုက်ပြီးသွေးကိုဆုံယူတဲ့အခါမှာသွေးခဲမသွားအောင်သူတို့ရဲ့တွေးကိုအရေထွေးထက်ပါတယ်ငှက်ပြာယောဂပိုးတွေဟာခြင်းတွေးကနေတဆင့်အကိုက်ခံရသူရဲ့သွေးကိုရောက်သွားပြီးကူးစက်သွားတာဖြစ်ပါတယ်။ Anopheles ခြင်းမဟာတလခံသက်တမ်းရှိပြီးပိလေကန်းခြင်းဒေသ၊သောတောင်ထူထက်တဲ့ဒေသ
လက်ကွေးလိုနေရာမျိုးရေချီရေတန့်ရှိတဲ့ဆိုင်ခင်တွေရေမြောင်းတဲ့ရေတိမ်ဆန်းချောင်းတွေရှိတဲ့ရေဆက်နေရာတွေစားတဲ့နေရာတွေမှာပေါက်ဖွာပါတယ်အခုလိုမူရတီမှာပေါက်ဖွာမှုပုံမှုများပြပါတယ်ဒါကြောင့်ငှက်ဖြာယောဂါဟာလူမျိုးမရွေအသက်အရွယ်မရွေဖြစ်ပွားနိုင်တဲ့ဆိုပေမဲ့အနော်ဖီလစ်ချင်မာတွေပေါက်ဖွာမှုများတဲ့ဒေသကတောတောင်ထဲနေထိုင်သူတွေမှာပုံမှုကူးစက်နိုင်ပါတယ် ငှက်ဖြာယောဂါမဖြစ်အောင်ဘယ်လိုကာကွယ်မလဲငှက်ဖြာယောဂါမဖြစ်ပွားဖို့အရေးကြီးဆုံးကခြင်ကိုက်မခံရအောင်နေရာမှာဖြစ်ပါတယ်အင်ချီလက်ရှိဘောင်းပီရှင်ဝတ်အရာပါမယ်ဘယ်နေရာဘယ်ချိန်မှာပဲအဲ့အဲ့ဆေးစိတ်ချစ်တောင်းထောင်းပြီးအဲ့ရင်ငှက်ဖြာယောဂါကိုအထူးရောက်ဆုံးကာကွယ်နိုင်ပါတယ်မိမိရဲ့နေအိမ်ဝူးခြင်းကိုခြင်ဆေးပြန်ပြီးခြင်ပေါက်ဖွာတဲ့နေရာတွေမရှိအောင်ရေဝတ်နိ
တော့တောက်ထဲနေရတဲ့ဆစ်ရှောင်းတွေနဲ့အနည်းနာမနေထိုင်တူတွေဟာမဖြစ်မနေဆေးစိန်ချစ်တောင်းတဲ့အိတ်သက်မှာတယ်မနေ့စောစောနဲ့နေဝေချိန်တွေမှာချင်းကိုက်မခံရအောင်အထူးခရုဆိုင်နေထိုင်ပြီးငှက်ဖြာယောဂါရှိမရှိသွေးစစ်သက်မှာတယ်ကိုယ်ဆောင်မိခေတွင်ငါးနေအောက်ကလေးငယ်တွေမှာငှက်ဖြာယောဂါကိုအပြင်းထန်ခံစားရနိုင်တာကြောင့်ငှက်ဖြာဆေးကြိုတင်တိုက်ကြွေးခြင်းဖြစ်ကာကွယ်နိုင်ပါ ငှက်ဖြာယောဂဖြစ်ပြီးဆိုရင်ဘယ်လိုလက္ခဏာတွေပြလေးရှိလဲငှက်ဖြာယောဂပိုတည်ဆောင်လာတဲ့ချင်းကိုက်ခံရပြီးတပတ်ကနေတစ်လအတွင်းယောဂလက္ခဏာစတင်ခံစားရနိုင်ပါတယ်။ဒါမှငှက်ဖြာတွေခံစားရလေးရှိတဲ့လက္ခဏာတွေကတော့ချမ်းတုပ်ပြီးဖြာတာ၊ကိုပူပြီးအလိုမင်းချွေထွက်တာ၊ခေါင်းကိုက်ပြီးမူဝေတာ၊ကိုယ်လက်မအီမသာဖြစ်တာ၊အစာအသောက်ပြတ်တာ၊အန်နာ၊ဘိုင်းနာတာ၊ဝမ်းလျှောတာစတာ
အလိုအမင်းဖြူဖြော့လာတာစီးသွားနေတာသို့မဟုတ်စီလုံးဝမထွက်တာအသက်ရှူရခက်ခဲတာခြေဖြားလက်ဖြားတွေအေးဆက်လာတာတွေဖြစ်ပေါ်လေရှိပါတယ်။အုံနောက်ထဲငှက်ဖြားပိုးဝေရောက်ပြီးပြားလေးရှိတဲ့လက္ခဏာတွေကတော့စိတ်တူစိတ်ဆက်တာပုံမှန်ထက်ပိုပြီးမိန်နေတာနှိညာခွဲခြားမသိတော့တာကြောင်ကတန်းပြောတာတက်တာသတိလိတာပါဝင်နှာခေါင်းပါးစပ်ကနေသွေးယိုစီးတာတွေဖြစ်လာနိုင်ပြီးနောက်ဆုံးအသက်သေဆုံးတဲ့အထိဖြစ်နိုင်ပါတယ်။ငှက်ဖြားယောဂခံစားရပြီးဆိုရင်ဘလို့ကုသမှုခံယူရမလဲ။ငှက်ဖြားယောဂဟာရာသီတုပ်ကွေဥယောင်ငန်းဖြားအသေးရောင်အတဝအောင်နောက်အမေပါယောဂဆေချတောင်ယောဂကိုဗစ်ယောဂစတဲ့ယောဂတွေနဲ့ဆင်တူလက္ခဏာတွေပြနိုင်တာကြောင့်ငှက်ဖြားယောဂမန်းသေချာစေပြီးစောစီးစွာကုသနိုင်ဖို့အတွက်သွေးဖောက်စစ်တာကအသေးချာဆုံးဖြစ်ပါတယ်။ငှက်ဖြားယောဂအတွက်ဆေးဝါးအများစုဟာတောက်ဆေးတွေဖြစ်ကြပါတယ်။တချို့ငှက်ဖြားယောဂကူးဆက်သူတွေအနေနဲ့ထိုးဆေးနဲ့ကုသဖို့လိုအပ်မယ်ဆိုရင်ဆေးရုံဒါမှမဟုတ်ကျန်းမာရေးဌာနကိုသွားရောက်ရမှာဖြစ်ပါတယ်။ငှက်ဖြားယောဂပို့အတွက်ဆေးတောက်ပြီးကုသမှုခံယူတဲ့အခါမှာဆေးရည်ပါလာရင်မဖြစ်အောင်ဆရာဝန်ညွှန်ကြားတဲ့အတိုင်းမပြတ်မကွက်သောက်သုံးပေးဖို့လိုအပ်ပါတယ်။ငှက်ဖြားယောဂါကိုမကုသပဲပေါ်ဆစွာနေမယ်ဆိုရင်ငှက်ဖြားပိုးကအုံနောက်ထဲရောက်တာအဆုံမရည်ဝေတာကြောက်ကက်အသေးနဲ့တရရွတ်တွေကိုပျက်စီးစေတာသွေးအားနေတာသွေးသွေးတကြားတက်ကြတာစားတဲ့နောက်ဆက်သွဲအနေနဲ့ကျန်းမာရေးပြဿနာကိုကြုံတွေ့ရနိုင်ပါတယ်။ဒီလိုနောက်ဆက်သွဲကျန်းမာရေးပြဿနာတွေကလည်းသဆင့်နောက်ဆုံးမှာကိုမာဖြစ်နိုင်တဲ့အပြင်အသက်ဆုံးရှုံးတာတွေအထိဖြစ်ပွားနိုင်တာကြောင့်ငှက်ဖြားယောဂါမဖြစ်ပွားဖို့ကြိုတီကာကွယ်တစ်တလို့ဖြစ်လာခဲ့ရင်လည်းနီးမှန်လမ်းမှန်နဲ့ကုသမှုခံယူရမှာဖြစ်ကြောင်းတိုက်တွန်းလိုက်ရပါတယ်လက်နဲ့ကြီးနဲ့လေချောင်းရံကာကွယ်နိုင်မဲ့ဘုံခုကြီးများဆောက်လုပ်ခြင်းမိမိတို့ရဲ့နေအိမ်တွေမှာမိသားစုဝေအားလုံးဝေဆက်နိုင်တဲ့ဘုံခုကြီးတွေပြုလုပ်ထားတဲ့အပြင်ကျောင်းဘာသာရေးအဆောက်အအုံအစရှိတဲ့နေရာတွေမှာလူဦးရေအားလုံးအကာအကွယ်ယူနိုင်မဲ့ဘုံခုကြီးတွေကိုတူးထားတင်ပါတယ်ဘုံခုကြီးတွေကိုမြေခွေးကွယ်တောင်ဆောင်ကပန်းတွေမှာတူးမယ်ဆိုရင်ပိုပြီးကောင်းပါတယ်တောင်ဆောင်မဟုတ်တဲ့မြေပြတ်တွေမှာအနည်းဆုံးအနဲ့၅ပေနဲ့
မိသားစုဦးရေအားလုံးဆက်နိုင်မဲ့အကျယ်အနေအထားဖြစ်ဖို့လိုအပ်ပါတယ်။ခိုက်ခတ်တဲ့အဖုံးဖြစ်စေဖို့လုံချင်းတပေခန့်ရှိတဲ့တိလုံးတွေကိုအသုံးပြုပြီးမြဲမြံမှုရှိစေဖို့တန်ကြိုးတို့ကြိုးဆိုင်ကယ်ချိတ်ကြိုးတွေတန်ရက်ချိတ်ဆွဲထားပါ။တိတုံးတွေပေါ်မှာမိုးကာပြေပြားတို့ပြားတွေနဲ့မြေထုနပေခတ်ထပ်ဖို့ပါဘုံခုကြီးဟာလေဝေလေထွက်ကောင်းကောင်းရရှိဖို့လိုအပ်ပြီးဖြစ်နိုင်မယ်ဆိုရင်အဝေထွက်လမ်းကြောင်းတွေကိုတစ်ဖြောက်တန်းတီးမဟုတ်ပဲတစ်စစ်ချိုးပုံစံမျိုးတွေနဲ့လှုပ်ရည်ပို့ကောင်းပါတယ်ကြောက်တွေရှိတဲ့နေရာမြေကြီးတူရခက်ခဲတဲ့နေရာတွေမှာတဲအိတ်မြေကြီးအိတ်တွေနဲ့ပုံခုနိုင်တဲ့နေရာတွေကိုပြုလုပ်ပါအရေးပေါ်အခြေအနေတွေအတွက်ကြိုတင်လက်ကျင့်မှုများပြုလုပ်ခြင်းကြေးရွာတွေဆစ်ဆောင်စခန်းတွေဘာသာရေးအဆောက်အဦတွေဈေးပေးခန်းတွေနဲ့စာတင်ကျောင်းတွေမှာအရေးပေါ်လက်နေကြီးပြည့်ခတ်မှုနဲ့လေချောင်းရကာကွယ်ရေးကြိုတင်စက်တိုက်လက်ကျင့်မှုတွေကိုမကြာခဏလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ကြိုတင်လက်ကျင့်မှုဟာအရေးပေါ်အခြေအနေမှာကစစ်ကလျားဖြစ်မှုတွေမတော်တဆထိခိုက်ဒဏ်ရာရရှိနိုင်မှုကိုလျှော့နေစေမှာဖြစ်ပါတယ်။ကြိုတင်လက်ကျင့်မှုမှာဥဆောင်ပေးဖို့လိုအပ်တဲ့ကလင်းငယ်တွေ၊တက်ကြီးရွယ်ဦးတွေ၊နမ်ကြာဖြစ်သူတွေ၊မတန်ဆွမ်းတွေ၊ကိုဝန်ဆောင်တဲ့မိခေတွေကိုစည်ရင်ပြုစုထားပါ။ဒါအပြင်နေရာတစ်ခုချင်းစီအတွက်အရေးပေါ်အခြေအနေမှာအကူအညီလိုအပ်သူတွေကိုအကူအညီပေးနိုင်တဲ့ဥဆောင်နိုင်တဲ့လူငယ်လူရွယ်တွေစေတနာဝန်ထမ်းတွေဆရာဆရာမတွေကိုစည်ရင်ပြုစုပြီးတာဝန်တွေခွဲဝေသင့်ပါတယ်ဂရင်းနီဘီဖရိုဆိုမြို့နယ်တဲကရောက်ချီဦးဆစ်ဆောင်စခန်းမှာလူဦးရေ400ကျော်နေထိုင်ခဲ့ပါတယ်အဲ့ဒီဆစ်ဆောင်စခန်းကဆစ်ဆောင်တွေဟာဆိုရင်3ဆက်ခတ်ဆစ်ဆောင်ရတာဖြစ်တယ်လို့လမ်းမဆက်သွယ်ရေးခက်ခဲတာကြောင့်ကျန်းမာရေးပညာရေးစားနပ်ရေးခါစတဲ့အဖက်ဖက်လိုအပ်ချက်တွေများနေပါတယ်လက်ရှိအဲ့ဒီလိုအပ်ချက်တွေကိုဘယ်လိုဖြစ်ရှင်းနေကြသလဲဆိုတာကိုကန်တော့ရီထိုင်းအကြီးတန်းတရေထောက်မို့ဦးမြာကရောက်ချီဦးဆစ်ဆောင်စခန်းတာဝန်ခံနဲ့အခုလိုတွေ့ဆုံမေးမြန်းထားပါတယ်ဒီလိုဒီနေအောင်လာဖို့ကလည်းအလံပန်းဆက်တွေ့ရကတော်တော်ခက်ခဲကြံတန်းတဲ့နေထိုင်မှရှိရပါတော့ဆိုတော့အဲဒီမှာလိုအပ်နေတဲ့ဥပမာအာစာနာရိတ်ခါတို့တဲယူပို့ဆောင်ရေးမှာကရောဆရာနေနဲ့ကရောဘာတွေလောက်ဆောင်ပေးလေးရှိလဲပြီးတော့ဥပမာဒီမှာရှိရဆီချောင်းရဲ့နေနဲ့ဈေးဝယ်ချင်တဲ့ဓာမျိုးတွေဆိုလို့ရှိရင်ဆရာတို့နေနဲ့ပြင်ဆင်ပေးတာမျိုးဥပမာတပတ်တစ်ချိန်လားတလားတစ်ချိန်လားအဲ့လိုမျိုးတွေပြင်ဆင်တွားလာပေးတာမျိုးတွေလောက်လေးရှိလာပါတော့ဘယ်လိုစီစဉ်လေးရှိလဲပါတော့ဒီလိုမျိုးလမ်းဘက်ဆက်တွေရဲ့တွဲကကျတော့ကျွန်တော်တို့တီးတန့်တော့ပြင်ဆင်ထားတော့မရှိဘူးဒါပေမဲ့စီးဝယ်ဖို့တွဲဆိုလို့ရှိရင်ကျွန်တော်တို့ကအနည်းဆုံးတော့တပတ်တစ်ချိန်ပေါ့နော်ကျွန်တော်လူတွေစုကြတယ်စုပြီးတော့မှကားစီးတူငါးပြီးတော့မှသွားကြတာပေါ့အဲ့လိုမျိုးပဲကျွန်တော်လုပ်ကြတယ်အစီစဉ်ထားပေးတယ်ဆိုတော့ဒီရိတ်ခါဝယ်တဲ့ခါမှဆိုလို့ရှိရင်အဲ့တွဲကကျတော့သူပြီးဆောင်လို့ဆောင်ဝယ်တဲ့ခါမှဆိုလို့ရှိရင်ကျွန်တော်စီစဉ်ပေးတာအဲ့ဒါလည်းရှိပါလေ။ကျန်တဲ့ကိုကြီးကိုသားတို့ဒီအတေးမှကိစ္စကကျွန်တော်တို့စီစဉ်ပြီးတော့သူတို့ရဲ့အစီအစဉ်နဲ့သူတို့လင်းကဆက်စုသူတို့စုပြီးတော့မှကားတစ်စီးငါးပြီးတွားကြတာပေါ့အဲ့လိုမျိုးတွားကြတယ်။ဒါပေမဲ့ကားလည်းအခက်အခဲရှိတော့ပေါ့ဒီကား။ဟုတ်။ဆိုတော့ဒီမှာကရောစာဝန်နေရေးအတွက်တောင်းရည်ပါလေလောက်ကန်စားတောင်းကြတာမျိုးရှိလားဘယ်လိုမျိုးဥမာတချို့တော့ဆီချောင်းလေးဆိုရင်ဆီချောင်းကလန်းကြားလာတော့ရခိုင်တွေကခြံတွေလဲတွေငါပေးတာမျိုးလေးအဲ့လိုမျိုးလုံးလေးရှိရပါတော့ဆိုတော့ဒီမှာကဘယ်လိုမျိုးစီစဉ်ရှိလဲပါတော့ဒီမှာတော့တောင်းရတော့ခုတ်ခိုက်ပါတယ်ဒါပေမဲ့နည်းနည်းဝေးတာပေါ့ပြီးတော့မှတောင်းရခုတ်လို့ရတယ်ကျွန်တော်ကနေရာဒေတာချင်းမတူတော့ထုတ်တဲ့ခါမှာတော်တော်လေးအဆင်မပြေမှုတွေရှိရပြည့်စုံလို့ရှိရင်ကျွန်တော်ကမြေပြတ်မှာရှိတဲ့ခါမှာဆိုခြံနေကစားမလို့ပေါ့နော်ဒီဖက်ကကျတော့ခြံနေကနိုင်မှာပဲစားရတယ်တချို့တော့ဟာတယ်လဲခြံနေကနိုင်ပြီမဲလဲနွားလဲတအားရိုင်းတယ်အဲ့လိုရိုက်တဲ့ခါမှာလဲစပါးတွေလဲစားတော့ကြတာပေါ့နော်စိုက်ပြူပြင်းနေစားသွားတယ်တော်တော်များတော့တောက်ရတော့ဒီမှာတော့တတ်နိုင်တဲ့လောက်တော့ကြိုးစားပြီးတော့မှစိုက်ကြတာပေါ့ဒါပေမဲ့အထွေးလဲနေတာပေါ့အထွေးလဲနေတယ်
တရိစ္ဆာကလည်းဖြစ်စီနေတဲ့ရာတီဥတုကလည်းအဲဆုံးရနေတယ်ဆိုတော့အထွတ်တူကဘယ်လိုရှိလာမလဲတော့မသိဘူးနော်တေချာလာတော့အထွတ်တူတော့မရှိတော့ဘူးဒါပေမဲ့အဲမနေတာလို့ဒါလုံနေကြရတဲ့လူတွေပဲညတော့အဖြစ်ပုံနဲ့လို့ပါပဲဟုတ်ကဲ့ဒါတခြားပညာရေးကဏ္ဍတွေကရောဘယ်လိုမျိုးခက်ခဲစိတ်ခေါ်မှုတွေရှိလဲဘယ်လိုတွေပြင်ဆင်ထားလဲပေါ့နော်ပညာကဏ္ဍကကျတော့ကျွန်တော်တို့ဒီမှာကကျတော့အထက်တန်းထိဖူးခြားတော့ပေါ့နော်ဒီလိုမှနောက်တစ်ခုကအကြေကြေရှိလေဆိုတော့ကျွန်တော်တို့တခုခုကြောက်ကိစ္စနဲ့ပတ်သက်ပြီးတွေ့လာတဲ့ခါမှာအဲ့ဒီ number set တွေတခုရဲ့အကြေကြေရှိပါတယ်။နောက်ဒီနောက်ပိုင်းမှာဆိုလို့ရှိရင်ဒီအလူရှင်တွေက station နဲ့ပတ်သက်ပြီးတော့မှတိတ်ပံပိုးမှုနေတော့ဒီလိုမျိုးအထက်သားအကြောင်းကြီးအတွက်ပြည်စုံလုံးလောက်မှုမရှိဘူးဘာလို့ဆိုတော့ရှင်းနေတယ်လို့မျိုးအဆင်ပြေပြေနဲ့ကျွန်တော်တို့လှုပ်ဆောင်ရတာနေပါလာတယ်ပြီးတော့မှလူအမှုတွေရှိလာတဲ့အခါမှာကလေးတွေထန်ကနေလဲအဲကြောင်းအတွက်လူအတာတွေကလေးတွေပြည်ကင်းရေးလူအတာတွေရှိလာတဲ့အခါမှာကျွန်တော်တို့ကလေးတွေနားမှာညတော့ဖြစ်တချို့တော့အရာတွေဝေကြီးကောက်ခံလို့ချူရှိတယ်ဒါတော့ကြောင်းနဲ့ပတ်သက်ကလေးပြည်ကင်းနဲ့ပတ်သက်ပြီးတော့မှလူအတဲ့အရာကိုကြည့်စီဖို့ဆိုပြီးတော့ကလေးများတောင်းထားတယ်လက်ရှိတယ်အဲ့လိုတောက်လိုက်ခါမှလည်းဆဲတော့မကောင်းဘူးပေါ့ဆိုလို့ရှိရင်သူတို့ကလည်းဆစ်ဆောင်ဖြစ်တယ်ဝင်ဝင်ကမရှိဘူးထွက်ဝင်ရှိနေတဲ့ခါမှအာနာနေရတာပေါ့သူတို့အဲ့ဒါအဲ့ဒါခုတော့အခက်အခဲဖြစ်သွားတယ်ဒီထဲမှာကပညာရေးကိုဆဲပြီးတော့မှတူတဲ့အလုပ်ပြီးချင်တယ်မတူတဲ့ပညာရက်တွေမတူတဲ့နည်းစနစ်တွေထားပြီးတော့မှလုပ်ချင်တယ်ဒါပေမဲ့ခဏပြောတဲ့ညီပြေရဲ့အရင်မြေကနည်းတယ်နောက်တစ်ချက်ကလိုအပ်နေတဲ့ပစ္စည်းကိရာတွေကအရင်နေတယ်ပြောမပပမှုကလည်းမရှိတော့ကျွန်တော်ကတနိုင်တလောက်ပဲအနေတော်တွေလုပ်သွားကြတော့တယ်ဒီကျမရေကန္တာအနေနဲ့ကတော့ဘယ်လိုမျိုးစီစဉ်ရရှိလဲလူရဲ့ကျမရေကန္တာလည်းလိုပဲကျွန်တော်တို့ဒီဖက်မှာကြောင်ကြနေတော့နံပါတ်စစ်တွေရဲ့လက်ခက်တယ်ပံပိုးပေးတဲ့အလူရှင်ကလည်းနေတယ်စီပီစီနဲ့ပတ်သက်ပြီးတော့မှစီနဲ့ပတ်သက်ပြီးတော့မှတော်တော်ကိုရှားတာပေါ့နော်စီနဲ့ပတ်သက်ပြီးတော့မှเสียแล้วก็เนี่ยทุกทีพี่ปูลูอาเชชิดาก็တော့ဒီနာတာရှိယောဂအဖွဲ့တွေပေါ့เนาะဆိုတော့အဲ့ဒီနာတာရှိနဲ့ပတ်သက်ပြီးတော့မှာ SC ဝါတွေလည်းမရှိတလောက်ဖြစ်နေတယ်ဆေးဥစည်းခံပြရင်လည်းသူတို့ဆေးဥစည်းခံမှာလည်းပြက်လက်မှုရှိတော့ကိုယ်တိုင်ပြဝယ်ခိုင်းတယ်လည်းရှိတယ်တချို့တော့နာတာရှိယောဂတွေဆိုလို့ရှိအဲ့ဒီနာတာရှိဆေးနဲ့ပတ်သက်ပြီးတော့မှာတော့ဝယ်တဲ့ခါမှာဈေးအရန်ကြီးဈေးအရန်ကြီးတော့သူတို့တွေတချို့တော့သူတွေမဝယ်တောင်းနိုင်တော့လူတွေလည်းရှိတယ်အဲ့တော့ကိုကျူးစားပြီးတော့မှသူတို့တွေလိုက်လာရှာဖွေပြနေရတာပေါ့။နောက်တချို့တော့သူတွေဆိုလို့ရှိနာတာရှင်နဲ့ပတ်သက်ပြီးတော့မှဆေးတမျိုးနှမျိုးလည်းမဟုတ်ဘူး၄၅၀မျိုးတိအနည်းဆုံးရှိကြတယ်။တချို့တော့သူတွေမှအများကြီးရှိတယ်။အဲ့လိုမျိုးဖြစ်လာတော့ဆေးတမျိုးဆိုလို့ရှိရင်တော့ဈေးကြီးနေပြီ၄၅၆မျိုးဝယ်နေရပြီဆိုလို့ရှိရင်တော့တော်တော်များများကိုမတတ်နိုင်ကြတော့အမျိုးဖြစ်တယ်။နောက်တချို့ကကြတော့လည်းကြောက်ကနဲ့ပတ်သက်ပြီးတော့မှလည်းတော်ပစ္စည်းရည်လူနဲ့ဖြစ်နေတော့အဲ့ဒီတကနပတ်သက်ပြီးစီဝါလည်းလိုအပ်ချက်ရှိတာပေါ့အာကျွန်တော်ဒီဘက်မှာဘယ်လိုဖြည့်ရှင်းလိုက်လဲဆိုတော့လော့ဆယ်နိစရဆေးဥစိတ်ခတ်နေမှာတော့တန်းနဲ့တလောက်ကျွန်တော်ဒီမီတောင်းတယ်လိုအပ်တဲ့အဲသူတွေတဲ့ကျွန်တော်ခြွေတာကြတာပေါ့ခြွေတာတောင်းလဲတစ်ခါတည်းကြလို့ရှိလောဝဆေးပြတ်သွားလဲဆိုလို့ရှိတရက်နှလုံးတောက်ရမယ်ဟာဆိုလို့ရှိတရက်တစ်လုံးပဲတောက်တော့တယ်မျိုးဖြစ်သွားတာပေါ့ဆန်းဆန်းဒီဆရာတို့ရဲ့ဆေးရှောက်ခံမနာတာရှိနေပတ်တက်ပြီးတော့ဘယ်နှယောက်လောက်ရှိလဲနာတာရှင်နဲ့ပတ်သက်ပြီးတော့မှ20ကျော်လောက်ရှိတယ်။ဆိုတော့သူတို့စီကနေဆေးပြတ်သွားတာမျိုးတွေကြုံခုလားဆရာ။ကြုံခုတယ်ဆေးပြတ်သွားတာတွေရှိတယ်ကိုရိုင်ဝယ်ပေးတာတွေရှိတယ်သူတို့ကိုယ်တိုင်လည်းတော့ဝယ်တာရှိတယ်။အဲ့ဒီဆေးကလည်းဒါစီကြီးတော့အပြည့်ဝမဝယ်နိုင်တော့ဘူး။အဲ့လိုမျိုးပြေးမဝယ်နိုင်တော့အဲ့ကြောင့်မို့ရတဲ့နေရာကနေရောက်တော့တောင်းပြလိုက်ရပေါ့။တနေ့တလောက်တမင်းရောက်တော့တောင်းနေဆိုတော့လည်းအများကြီးမပြေးနဲ့သူတို့ကတပါးစားအဲ့လိုပဲသူပြရတဲ့နတ်တာရှိဆေးဆိုတာကသူကဆွဲတောင်းနေရမှာနော်အစင်ကိုပြဆွဲတောင်းနေရတဲ့ခါမှာဟိုနေရာတပတ်စာရလဲဟိုတနေရာတပတ်စာယူရဒီတနေရာတပတ်စာလဲဒီတနေရာတပတ်စာအဲ့လိုတနေရာနည်းနည်းနည်းရှာယူပေးလိုက်တာပေါ့ဆူဆောင်းပြီးတော့အဲသူပြပြရတော့ဒါပေမဲ့လည်းအဲ့ထက်မှလည်းအများကြီးပြလက်မှုရှိသေးတယ်ဆော့ဆေးတွေပြလက်တဲ့ခါမှာရောသူတို့အနေနဲ့ဘလူတွေဆရာကိုနိုင်ပေါ့နော်သူတို့ဘလူမျိုးကြုံခဲ့ရလဲဥမာအော်ယောဂအရင်ဖြစ်တော်မျိုးတွေစိုးရိမ်စရာဖြစ်လာတာမျိုးတွေရှိဘူးလားအတချို့တော့သူတွေကဆေးပြတ်လို့စိုးရိမ်သွားတဲ့ထီတော့နေပါတယ်ဓမ္မတော်တော်လေးယောဂတက်သွားတယ်ဆိုတဲ့ဟာတော့ဖြစ်တယ်ပေါ့ဒါပေမဲ့အ
ဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကတနေ့တလောက်တော့ဒီလိုက်ရှာပေးတဲ့နေရာတွေပါမရှိတော့ဆိုလို့ရှိရင်တော့ပတ်စံနဲ့ပဲဝယ်ကြတာပေါ့ပတ်စံနဲ့ဝယ်ကြတယ်ဆိုတော့ပတ်စံနဲ့ဝယ်တဲ့အခါမှာသူတို့ကိုယ်တိုင်ဝယ်ငွေမရှိတဲ့အခါမျိုးတွေမှာဆရာတို့ကနေစိုက်ပြီးတော့ဝယ်ပေးတာမျိုးတွေအဲ့လိုမျိုးတွေလောက်သွားလာလားပေါ့နော်ဟုတ်ကဲ့တချို့တော့သူတွေကတော့ဝမတက်နိုင်တဲ့လူဆိုလို့ရှိရင်ကျွန်တော်ဒီမှာကစီခန်းတစ်ခုခွေးထားရရှိရဲ့အစီခန်းမှာဆိုလို့ရှိရင်စီလာယူတဲ့လူဟိုအများကြီးအထဲမှာမှကျွန်တော်တို့အလူခံပုတ်ထည့်ပေးတယ်အလူခံပုတ်ထည့်ကနေကျွန်တော်အဲ့ဒီစီအပုတ်ထည့်ကနေပတ်စံကိုပြန်ယူပြီးတော့မှစီကိုပြန်ဝယ်ပြီးပြန်ထည့်ပေးတယ်အမျိုးတော့လောက်ထားရရှိရဲ့တကယ်တော့ဝမတက်နိုင်တဲ့လူအရေးပေါ်ဖြစ်နေတယ်ပတ်စံလည်းမရှိတော့ဆိုတဲ့ခါကျကျွန်တော်အဲ့လိုမျိုးပြန်စီစဉ်ပေးလိုက်ရဲ့အဲ့ဒီဆရာကိုတိုင်ကိုရဲ့ data carry ဒီဥဆောင်ပြီးတော့ဖတ်စစ်ဆီဆောင်လာတဲ့ကာလအတွင်းမှာပါတော့ဒီတက်ကြီးပိုင်းဖြစ်စီကျမရဲ့ကိစ္စအကြောင်းဖြစ်စီတစုံတရာဖြစ်စီပါတော့အသက်ဆုံးရှုံးခဲ့ဖူးတဲ့အခြေအနေမျိုးတွေကြုံခဲ့ရလားဒီခြေအနေတွေကိုဆရာတို့ဘယ်လိုဖြေရှင်းကြလဲပါတော့ဒီကျွန်တော်ရွှေပြောင်းတဲ့အခါမှာတက်ကြီးလို့ဆုံးရှုံးသွားတာတော့မရှိခဲ့သေးဘူးတကယ်လို့ကျွန်တော်အမျိုးစီ၆ခုကူရင်းနဲ့ဆောက်ရှုံသွားတဲ့တငယ်ချင်းရဲ့ရုပ်ကိုရေမှာနိုင်ရတော့ပါသွားတယ်ပေါ့နော်ဆိုတော့အဒီကျွန်တော်ဒီစီတွေကိုတဲတယ်ပို့တယ်တဲတယ်ပြည့်တယ်လုံရင်းနဲ့ထိခိုက်မှုရှိသွားတော့ခစ်တကူဖြစ်ပေါ်တော့ကျွန်တော်အဲ့မှာချက်ချင်းပဲနှစ်ယောက်ကအသက်ဆုံးရှုံးလိုက်ရတာပေါ့ကျန်တဲ့လူကကျတော့ထိခိုက်ထားတဲ့တရားနဲ့အခုလို့ဆိုတော့အစီအပြေတော့တော့ပြည့်ဖြစ်နေပါပြီ။အဲတက်ဆက်ရှုံးလို့တော့နိုင်အောင်ရှိတော့ဘာကြီးကြီးမားမားဖြစ်သွားတာပေါ့။တက်ကူ။ဒီ channel ရိုးရိုးနတ်တာရှိလို့ဆက်ရှုံးသွားတော့မရှိဘူး။ဆက်တည်နေနော်။တခြားကကျွန်မမမေးမေးလိုက်တဲ့မေးခွန်းတွေထက်ကဆရာထပ်ပြီးဖြစ်ဆက်ပြောပြချင်တာရှိသေးလား။ဒီစီရှုံးနဲ့ပတ်သက်ပြီးတော့မှသူတို့စီရှုံးလာရလဲကြာလာပြီဆိုတော့ဒီတို့ရဲ့အခက်အခဲတွေစိတ်ခုံမှုတော့အများကြီးရှိတယ်။သူတို့ပြရတော့ဒီခဏတို့တဲ့စာနာရိတ်ခါပိုင်းမှာပဲခက်ခဲပူများလာတာပေါ့။ခက်ခဲပူများလာတယ်ပြီးတော့မှကုလော့ဆယ်ကျုံမျိုးရောက်တဲ့နေရာလဲရတ္တိဥတုကန်နည်းနည်းလေးကိုယ့်ရဲ့မွေးရညီမဟုတ်ဘူးပြောရမလားတော့မသိဘူးနော်။ကိုယ့်ရဲ့စတိချက်ကျွေးညီမဟုတ်တော့နည်းနည်းလေးပူကြမ်းတမ်းတယ်ပြောမလား။အဲ့ဒါကိုကျွန်တော်ကခံနိုင်ရှိတာနည်းသေးတာပေါ့။အဲ့ဒါကြောင့်လို့တို့များတော့ရည်ရွယ်သူပြောင်းလဲရှိပြီဆိုလို့ရှိရင်ကြာရင်တိခိုက်တူတူများတယ်အဲ့နဲ့ပတ်သက်ပြီးစေဝါတူတူကုံထားတဲ့အချက်ပြီးတော့မှလမ်းပါဆက်တွေတအားခက်ခဲနေတော့တော်လာရေးရည်နေလဲအယံပြစီသွားတယ်ပေါ့ပြီးတော့မှကျွန်တော်ဒီလှူရှားတော်လာပြနေတဲ့ဒီအကြီးပိုင်းနေဆိုလို့ရှိရင်လဲခါလေးကြာလို့ရှိရင်လဲလက်ချောရမလားဆိုတဲ့ tip ဖြစ်သွားတယ်ပေါ့လမ်းကြောင်းနေနေရောရည်ရွယ်သူအချင်းနေနေရောအဲ့လိုမျိုးစိတ် tip ဖြစ်သွားတယ်ဆိုတဲ့အကြောင်းပြောချင်ပါThank you.
ွှင်အောင်နေပါတွေ့ဆုံချိန်ခဏမြေတားချင်တာနေဘဝလမ်းကိုလာစင်ငယ်မောမောလာကြည့်တဲ့ပေရာမမတည်နေဘဝလခီလေတည်နေမနေပါဘူးမုံတိုင်းပြီးတိုင်းလင်းနေရှိတယ်ဝရှင်သနေကြမရှိဘဝနေရတိုင်းမှာအမြဲတမ်းကြိုးစားကညှော်လေးချက်ပြင်းနေအမြဲတမ်းရှင်သန်မှာလောကကြီးတဲ့ပင်ရမမတီးနေဒုက္ခများလဲချောင်းစင်မတီးပါဘူးအမောင်သူပြီးတိုင်းမနဲ့ခင်ရှိမယ်ညင်ချင်းတွေ့ရှင်သနေကြမရှိဒုက္ခများကြမှာဆေးရတင်ထားကရာကိုလည်းမြဲတဲ့ရှင်သန်ပမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကဘာတွေလဲ?မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံ၊အရွယ်အစားမျိုးစုံ၊အရောင်မျိုးစုံရှိနေတတ်ပြီးတတုဝါယာကျိုးပလတ်စတစ်တွေနဲ့အပြင်သစ်သားနဲ့ဝါးတွေနဲ့လည်းရှိနေတတ်ပါတယ်။မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်။မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းတာရည်ကြီးရည်ရှံမှုဖြစ်တာမြေပြိုတာမြေကြီးတုန်ခံတာတွေကြောင့်နေရာလဲရွှေ့လျားတတ်ပါတယ်စစ်တုံးလက်ကျန်ပျက်စီးဆိုတာစစ်ပွဲကာလအတွင်းအသုံးပြုပြီးမပေါက်ကွဲသေးတဲ့လက်ပြဘုံကြည်စံမော်တော်ကြီးအမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကျန်ရှိနေတာကိုဆိုလိုတာဖြစ်ပါတယ်စစ်လက်ကျန်ပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မြွေးပေါက်ကွဲတတ်တာကြောင့်ထိတွေ့ကင်တွေဆော့ကစားတာထုတာရိုက်တာစမ်းတက်စူးစားဆော့ကစားတာကလိတာတွေမပြုတ်လို့ပဲတတ်နိုင်တမျှရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆစ်လက်ကြံပျက်စီးတွေဟာပြင်းထန်စွာပေါက်ကွဲတတ်ပြီးမော်တော်ရည်တွေကိုပျက်စီးစေတာလူနဲ့တရိတ်ဆန်တွေကိုပြင်းထန်စွာဒဏ်ရာရတာနဲ့အသက်သေဆုံးတဲ့အထိဖြစ်စေနိုင်ပါတယ်မြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းဝိုင်းကိုပါတည်ရောက်မှုဖြစ်စေနိုင်ပါတယ်အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပေါက်ကွဲတတ်တဲ့ဆစ်လက်ကြံပျက်စီးတွေကဘယ်လိုနေရာတွေမှာရှိနိုင်တတ်လဲပေါက်ကွဲတတ်တဲ့မိုင်းတွေဆစ်လက်ကြံပျက်စီးတွေဟာတိုက်ပွဲဖြစ်ပွားခဲ့မှုတဲ့နေရာလက်စစ်တာဝါတိုင်းဖုန်းတာဝါတိုင်းတည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေအခြေစိုက်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွေစစ်ဆေးရေးဂိတ်တားမြစ်ထားတဲ့နေရာမိုင်းအန္တရာယ်ရှိကြောင်းပြသထားတဲ့ဒေကိတာနဲ့ဆိုင်းဘုံတွေထောင်ထားတဲ့နေရာဆွတ်ပစ်ထားတဲ့စစ်တပ်တုံးရေတံတားနဲ့အနီးအနားတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့မှုတဲ့ကျေးရွာတွေမှာရေထွက်ပေါက်လန်း ခြံအဝေလန်း မိဘူဆောင်အဝေလန်း ဖျားချောင်းလန်း စပကြီးလန်း လူအသုံးများတဲ့လမ်းကြိုလမ်းကြားတွေ လမ်းအတွေ့အွယ်နဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်။မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်။မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်အနေအဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပေါက်ကွဲပျက်စီးတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့မှုတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာ
တားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာခြင်းကိုရှောင်ရှားပါကိုရင်းနှင်းကျွမ်းဝင်ခြင်းမရှိတဲ့နေရာတွေကိုသွာလာခြင်းမပြုလုပ်သင့်ပါဘူးသွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေတာခံတွေကိုမိုင်းရှိမရှိကြိုတင်မြင်မြန်ပြီးမှသွာလာပါတိုက်ပွဲဖြစ်ပွားခဲ့မှုတဲ့နေရာတွေလက်နက်ကိုင်တပ်ဖွဲ့တွေတက်ဆွဲခဲ့မှုတဲ့နေရာတွေသွာလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆိုင်ရာအသုံးဆောင်တွေလိုမတင်ကားစရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာရလန်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေ့မိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနည်းပတ်ဝတ်ကျင်မှာမိုင်းရှိတယ်ဆိုတဲ့သင်္ကေတအထုမဟုတ်ဆိုင်းဘုတ်တွေကိုပြုလုပ်ပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေ့မယ်ဆိုရင်ထိတွေ့ကင်တွယ်ခြင်းလုံးဝမပြုလုပ်ပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုလုပ်ပါနဲ့အထူးသဖြင့်ကလေးငယ်တွေဆောက်ကစားခြင်းမပြုလုပ်မိစေဖို့မိဘတွေအနေနဲ့တတိထားသားမြေပါပောက်ကွဲစေတတ်တဲ့တဏှာဖြစ်ဖွယ်ပစ္စည်းနဲ့မြေမြုပ်မိုင်းတွေကိုတွေ့ရင်သက်ဆိုင်ရာအာဏာပိုင်ကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါကနေအဝဒီထိုင်းရဲ့သတင်းတွေကိုအင်တာနက်မလိုဘဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနားဆင်နိုင်ပါပြီ KTFM ရဲ့ရေဒီယိုအစီအစဉ်ဖြစ်မြန်မာဘာသာနဲ့ဂရီနီဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ဂရီနီနဲ့ဆက်မှာတော့တရာမီဂါဟတ်နဲ့ဂရီနီပြည်တွင်းမှာတော့108မီဂါဟတ်မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်မြန်မာဘာသာရေဒီယိုအစီအစဉ်ကတော့မနေ့9နိုင်နဲ့ဂရီနီဘာသာအစီအစဉ်ကိုညနေ9နိုင်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ဒါအပြင်ကနောက်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပြနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရင်းနီနဲ့ဆက်တဲ့ဂရင်းနီပြည်တွင်းမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ်KGF ကနေပြီးဆက်လက်အတန်းလွှင့်ပေးနေပါတယ်အခုချိန်ကစပြီး VOA သတင်းဌာနကပေးပို့လာတဲ့ကနောက်ဒီထိုင်းအတွက်VOA နိုင်ငံကသတင်းတွေကိုတင်ဆက်ပေးပါရမယ်။ Welcome to the Voice of America in Burmese. မင်္ဂလာပါခင်ဗျာ VOA American အသံရဲ့2024ခုနှစ်ဇူလိုင်လ29ရက်နေ့ရေဒီယိုရုပ်သံအစီအစဉ်တွေကို Washington DC မြို့တော်ကနေတိုက်ရိုက်စတင်ထုတ်လွှင့်နေပါပြီ။ဒါအပြင် VOA ရဲ့ website, Facebook, YouTube စာမျက်နှာတွေကပါတပြိုင်တည်းတည်းစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကဇော်မိုးကျော်ပါခင်ဗျာ။ဒီကနေ့မနေ့ပိုင်းအသံလွှင့်အစီအစဉ်တွေကိုတောင်းယူတင်ဆက်သွားမှာပါ။အခုတော့နောက်ဆုံးရသတင်းတွေကိုကိုငိမ့်ချန်းအေးကပြောပြပေးမှာပါ။ဂါဇာမှာအပြစ်ရရင်းနဲ့လူထုတွေစိုးရင်ကြောင်းပြောခဲ့တဲ့ American ဒုသမ္မတ Kamala Harris ရဲ့ပြောဆိုချက်ကိုဣသရေလရဇွန်ခေါင်းဆောင်တွေကတောက်ကြံတွေကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်ဣသရေလရဇွန်ဗနာယေးဝင်ကြီးဘဲဆလာစမော့ထရစ်ကဂါဇာပြည်ရဲ့တောင်းဆိုတာကဣသရေလကိုလက်နက်ချဖို့ပြောဆိုတာပဲဆိုပြီးသူ့ရဲ့ဆိုရှယ်မီဒီယာ X မှာဝေဖန်တာပါ Harris ကဣသရေလဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုနဲ့ဂျာဒဘရီနဲ့အင်ပီရိုမှာတွေ့ဆုံပြီးနောက်အဲ့လိုတောင်းဆိုထားတာပါဣသရေလဝန်ကြီးစမော့ထရစ်ကတော့ Harris ပြောဆိုနေတာက Hamas ပေါ်အရှုံးပေးပြီးစပွဲရရဖို့ဖြစ်လို့ဒီလိုဆိုရင်ဟာမတ်စ်ကပြန်လဲခေါင်းထောင်လာဖို့ခွင့်ပြုသလိုဖြစ်သွားမယ်လို့ဆွဆွဲပါတယ်။အစ္စရေးကနောက်ထပ်သဘောထားတင်မာသူအမျိုးသားလုံခြုံရေးဝန်ကြီးအီတမန်ဘန်ဂဗီယာကလည်းအပြစ်အမှားမဟုတ်ဘူးလို့တုံ့ပြန်ပါတယ်။သမရလောင်းဖြစ်ဖို့တစ်ပြင်းနေတဲ့ဟဲရစ်ကအစ္စရေးနိုင်ငံပေါ်မရင်းရင်တဲ့အမေရိကန်ပြည်ထောင်စုရဲ့ဂတိကဝတ်တွေကိုတစ်ဖက်မှာပြောထားပြီးအစ္စရေးရဲ့ခုခံကာကွယ်နိုင်ငံကိုအမြဲအမှခံသွားမယ်လို့ဆိုပါတယ်။ဒါပေမဲ့အပြစ်မဲ့အရသာအများပြသိဆုံးမှုအပါအဝင်ဂါဇာမှာလူသားတွေခံစားနေရတာအတွက်စိုးရိမ်ပူပန်ကြောင်းနေတန်ယာဟုကိုပြောခဲ့တာပါအမေရိကန်ကိုရောက်နေတဲ့ဣသရေလဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုဟာအမေရိကန်သမ္မတဟောင်းလက်ရှိ Republican သမ္မတလောင်းဒေါ်နယ်ထရန့်ကိုတောက်ကြံနေကတွားရောက်တွေ့ဆုံခဲ့ပါတယ်တွေ့ဆုံမှုအပြီးကြေညာချက်ထဲမှာသူသားသမ္မတဖြစ်လာရဲ့အရှိအလေပိုင်းဒေသညီညာရေးကြိုးပမ်းဆောင်ရွက်သွားမယ်လို့ထရန့်ကခရီးပြူကြောင်းဖော်ပြပါတယ်အမေရိကန်အကူအညီထောက်ခံမှုနဲ့အတူဂါဇာကမ်းမြောင်မှာဟာမတ်စ်တွေကိုခြေမုံမှုထရန့်ကထက်ခါတလဲလဲတိုက်တွန်းမှုပေမဲ့ဘလို့ပုံစံနဲ့ဆိုတာကိုတော့တခါမှအတိအကျထုတ်ပြောတာမျိုးမရှိပါဘူး
အခုနေတန်ယာဟူးနဲ့တွေ့ဆုံချိန်မှာပြိုင်ဘက်ဖြစ်လာဖို့ရှိတဲ့ဒုသမ္မတဟဲရစ်ရဲ့ဂါဇာစစ်ပွဲမှာပါလက်စတိုင်းရဲသားတွေတည်ဆုံရတာပေါ်စိုးရင်ကြောင်းမှတ်ချက်ကိုထရန့်ကဝေဖန်ခဲ့ပါတယ်နေတန်ယာဟူးကတော့သူ့ရဲ့အခုအမေရိကန်ခီးစဉ်ကနေအပြစ်ခတ်ရေးဆိုင်သဘောတူညီချက်ကိုပုံမှန်မြန်ဆန်စွာရရှိစေဖို့မျှော်လင့်ကြောင်းဆိုပါတယ်ယာယီပိတ်ဆို့အရေးယူထားတဲ့ရုရှားဘူဘန်ပိုင်ဒေါ်လာ225ဘီလီယံကရရှိတဲ့အတိုးငွေဒေါ်လာ 1.6 ဘီလီယံကိုယူကရိန်းအတွက်အကူအညီပေးလိုက်ပြီလို့ဥရောပသမ္မတ EU ကတောက်ကြာနေ့ကကြေညာပါတယ်ဒီနေ့မှာယူကရိန်းကာဝေးနဲ့ပြန်လည်တိစောက်ရေးအတွက်မရှိမပြောင်းနိုင်တဲ့ရုရှားပိုင်ဆိုင်မှုတွေကရရှိတဲ့ယူရိုငွေ 1.5 ဘီလီယံကိုလွှဲပြောင်းပေးလိုက်တယ်လို့ EU အကြီးအကဲအာဆူလာဖွန်ဒလိုင်ယံကပြောပါတယ်ရုရှားရဲ့ငွေကြေးတွေကိုယူကရိန်းနဲ့ဥရောပတိုက်တစ်ခုလုံးကိုပို့ပြီးလုံခြုံတဲ့နေရာတစ်ခုဖြစ်အောင်လုပ်အောင်မှအသုံးပြုတာတဲ့ပို့ပြီးကောင်းကောင်းမွန်မွန်အသုံးပြုနိုင်မဲ့အကြောင်းရှိဘူးလို့ဆိုပါတယ်ဒီအရေးကြီးတဲ့ခြေလှမ်းကိုအကောင့်ထဲပေါ်ပေးတဲ့အတွက် EU ကိုကျေးဇူးတင်ကြောင်းနဲ့ဒီလွှဲပြောင်းပေးမှုကကာဝေးစွမ်းရည်ကိုအားကောင်းစေလာမှာဖြစ်တယ်လို့ယူကရိန်းကာဝေးဝန်ကြီးဌာနကလည်းသတင်းထုတ်ပြန်ပါတယ်ဒါပေမဲ့ရုရှားနိုင်ငံကတော့ EU ရဲ့လုပ်ရက်ကတရားမဝင်ကြောင်းရှုံချခဲ့ပါတယ်ပိတ်ဆို့ထားတဲ့ရုရှားပိုင်ဆိုင်မှုတွေကလည်းနှစ်စဉ်ခန့်မှန်းချီဒေါ်လာ 3.2 ဘီလီယံထိရရှိမယ်လို့ခန့်မှန်းရပါတယ်ရမုံငွေ90ရာခိုင်နှုန်းကတော့ယူကရိန်းကိုလက်နက်ခဲယမ်းတွေပေးပို့နေတဲ့ဥရောပအဖွဲ့ဝင်နိုင်ငံတွေအတွက်ဥရောပငြိမ်းချမ်းရေးစင်တာမှာထားရှိမှာဖြစ်ပါတယ်။ကျန်တဲ့10ရာခိုင်နှုန်းကိုတော့ယူကရိန်းကာဝေးနဲ့ပြန်လည်တိစောက်ရေးအတွက် EU ရဲ့အသုံးစရိတ်ဘတ်ဂျက်ထဲမှာထည့်ဝင်မှာဖြစ်ပါတယ်ခင်ဗျာ။မနက်ခင်းစီစဉ်လေးကို24နာရီထုတ်လွှင့်ပေးနေတဲ့လူလူမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်ပါတယ်ရှင်။လူလူမိတ်ဆွေရုပ်သံလိုင်းကို Utelsat 70B Asia Bean Joru Channel 101ဒါမှမဟုတ်လေ Thaicom 6 Joru Channel 123လို့ကနေဖမ်းယူကြည့်ရှုနိုင်ပါလိမ့်။ဒါပြင် View မြန်မာပိုင်း Facebook နဲ့ YouTube စာမျက်နှာတွေကနေလည်းတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ရှင်။စနေမနက်ခင်း View ရဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုအနေနဲ့အာဆီယံရဲ့ဘက်ဆုံမဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေပြီးမြန်မာနိုင်ငံအပါအဝင်အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ပံ့ပိုးကူညီမှုချိတ်ဆက်မှုတွေတိုးမြင့်နေတယ်လို့အမေရိကန်နိုင်ငံရေးဌာနကတောက်ချာနေမှာသတင်းထုတ်ပြန်ပါတယ်။အဲဒီမူဝါဒစိတ်ပိုင်းတဲ့အတခုအဖြစ်အမေရိကန်နိုင်ငံကဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ USAID ကတစ်စက်၅နှစ်စာဒေါ်လာ19သန်းထောက်ပံ့တဲ့လင်ကုန်ပညာသင်စုအပါအဝင်မြန်မာနိုင်ငံကလူမျိုးဘာသာစုံလူငယ်ကောင်းဆောင်135ဦးကိုအမေရိကန်ပြည်ထောင်စုမှာမဟာဗျူဟာတွေရယူနိုင်မှုပံ့ပိုးကူညီနေတယ်လို့ဖော်ပြထားပါတယ်။အမေရိကန်နေနဲ့အာဆီယံနိုင်ငံတွေနဲ့စီးပွားရေးကာဝေးဆိုင်ရာကိစ္စရပ်တွေပြင် Digital Cyber လုပ်ငန်းကျန်းမာရေးသဘောပတ်ဝန်းကျင်နဲ့ရာသီဥတုစွမ်းအင်တည်ယူပို့ဆောင်ရေးနဲ့အမျိုးသမီးဆွတ်ဆောင်နိုင်မှုကဏ္ဍတွေတိုးမြင့်ဆောင်ရွက်သွားမယ်ဆိုပါတယ်။အမေရိကန်နိုင်ငံကြီးဝန်ကြီး Anthony Blinken ကလည်းဒီနေ့စနေနေ့မှာလာအိုနိုင်ငံဘီယန်ဂျင်းမြို့ကိုသွားပြီးအမေရိကန်အာဆီယံအစည်းအဝေးတွေစတိုက်တက်ဖို့ရှိတယ်လို့ဒေတာတွေမှာအာဆီယံဗဟိုပြုဆက်ဆံရေးမူဝါဒအပေါ်အမေရိကန်ရဲ့ကတိကဝတ်နဲ့Indo-Pacific ဒေသဆိုင်ရာအာဆီယံအမြင်တွေကိုထောက်ခံမှုကိုအလေးပေးသွားမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျ။မြန်မာနိုင်ငံလုံခြုံရေးအတွက်အိန္ဒိယကစိုးရိမ်ပွန်မှုတွေရှိနေကြောင်းနေပြည်တော်ခီးစဉ်သွားခဲ့တဲ့အိန္ဒိယမျိုးသားလုံခြုံရေးအကြံပေးအဂျစ်ဒိုဘကဆွေးနွေးခဲ့တယ်လို့အိန္ဒိယသတင်းတွေမှာတောက်ကြနေကရေးပါတယ်။ဘင်္ဂလားပင်လယ်အော်ဒေသနိုင်ငံများပူးပေါင်းဆောင်ရွက်မှု BIMSTEC အဖွဲ့ဝင်လုံခြုံရေးဆိုင်ရာအကြီးအကဲတွေရဲ့၄ချိန်မြောက်နှစ်ပတ်လည်အစည်းအဝေးကိုစစ်ကောင်စီကနေပြည်တော်မှာတောက်ကြနေကလက်ခံကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးကိုအိန္ဒိယလုံခြုံရေးချန်ပီယံဒိုဘကဥဆောင်တက်ရောက်ခဲ့ပြီးဒီခီးစဉ်အတွင်းမှာအနာသိစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့စစ်ကောင်စီမျိုးသားလုံခြုံရေးဆိုင်ရာချန်ပီယံပုဂ္ဂိုလ်ရေရက်ဗိုလ်ချုပ်ကြီးမိုးအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်လို့အိန္ဒိယတိုင်ယုံကသတင်းထုတ်ပြန်ထားပါတယ်။ BIMSTEC လုံခြုံရေးအကြီးအကဲများအစည်းအဝေးမှာဒိုဘကအကြမ်းဖက်မှုနှိမ်နှင်းမူရစေဝါရောင်းဝယ်ဖောက်ကားမှုလက်နက်ဖောက်ကုန်မှုနဲ့ရာဇဝတ်ကိန်းတွေတိုက်ဖျက်ရေးပူးပေါင်းဆောင်ရွက်မှုအားကောင်းစေဖို့ဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီရဲ့တရားဝင်ထုတ်ပြန်ချက်ထက်မှာတော့BIMSTEC အစည်းအဝေးမှာစနိုက်ခါနဲ့စွမ်းအင်ဖူလုံရေးအတွက်ပူးပေါင်းဆောင်ရွက်မှုတောင်းဆိုကြောင်းဖော်ပြထားပြီးတော့ဗိုလ်ချုပ်ကြီးမိုးအောင်ကတမေယုကျနဲ့တမေယုကျမဟုတ်တဲ့လုံခြုံရေးဆိုင်ရာချိန်ချောက်မှုတွေပေါ်ပူးပေါင်းဖြေရှင်းနိုင်ရေးကြိုးပမ်းဆောင်ရွက်ဖို့ပြောခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်ခင်ဗျ။ထိုင်ဝမ်ကိုဗိုလ်တုံးနေကဝင်ရောက်တိုက်ခတ်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းဂေမီကြောင့်တောင်တင်နစ်မြုပ်သွားတဲ့ကုန်သင်္ဘောတချို့ပေါ်ပါတဲ့မြန်မာနိုင်ငံသားတချို့ကိုကယ်ဆယ်ထားတယ်လို့မိသားစုဝင်တွေနဲ့မြန်မာနိုင်ငံပြည်သင်္ဘောသားအဖွဲ့စည်းတွေကပြောပါတယ်။နစ်မြုပ်သွားတဲ့တန်ဆာနီးယားလန်တင်ဖူရှွန်သင်္ဘောပေါ်ကမြန်မာ6ယောက်ထဲမှာ4ယောက်ကိုရှာတွေ့ထားပြီးကက်ပတင်ဖြစ်သူကတော့သေဆုံးသွားတယ်လို့နီးစပ်သူကပြောပါတယ်။တနေရာစီကနေကက်တင်ထားတဲ့သူတို့ကိုကောင်ရှွန်စကန်အနီကဟိုတယ်တစ်ခုမှာစောင့်ရှောက်ထားတယ်လို့မိသားစုဝင်တူက VOA ကိုပြောပါတယ်။ဖူရှွန်သင်္ဘောကကျန်တဲ့မြန်မာ9ယောက်ကိုတော့ဆက်ပြီးရှာဖွေနေဆဲဖြစ်ပါတယ်။နောက်ဆက်တွဲသတင်းတွေအရနှစ်ရက်အတွင်းမှာတောင်တင်သွားတဲ့သင်္ဘောက10စီးလောက်ရှိပြီးတော့ထိုင်ဝမ်နိုင်ငံတကာအသံလွှင့်ဌာန RTI ရဲ့မြန်မာဘိုင်းဌာနကသတင်းထုတ်ပြန်ပါတယ်။ထိုင်ဝမ်နားမှာတောင်တင်သွားတဲ့ဆိုဖီယာသင်္ဘောကမြန်မာ9ယောက်လုံးကိုတော့ကမ်းခြေဆောင်တပ်ဖွဲ့ကကယ်တင်ထားတယ်ဆိုပါတယ်။
ဖိန်တုံးပင်လယ်အော်နားမှာတောင်းတင်သွားတဲ့မွန်ဂိုနိုင်ငံကဘာစီယာသင်းမောပေါ်မှာတော့အင်ဒိုနီးရှား6ယောက်နဲ့မြန်မာ2ယောက်ကိုလက်ရှိကယ်ဆယ်ထားတယ်လို့ပြောပါတယ်။ထိုင်းနံမျိုးနားမှာတောင်းတင်နေတဲ့ကင်မရွန်နိုင်ငံကဒေါ်ဖင်သင်းမောပေါ်ကမြန်မာနိုင်ငံသား9ဦးလုံးကတော့ဘေးကင်းတယ်လို့ကြားသိရကြောင်းထိုင်ဝမ်သတင်းဌာနကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။2024ခုနှစ်နွေရာသီအိုလံပစ်အားစကားပြိုင်ပွဲဖွံ့ဖွဲအခမ်းအနားကိုပါရီမြို့တော်မှာပြင်သစ်သမ္မတအီမနျူအယ်မက်ခရွန်ကတောက်ကြာနေ့ကဖွင့်လှစ်ပေးခဲ့ပါတယ်။အိုလံပစ်သမိုင်းမှာပထမဆုံးအကျင့်ဖြစ်အားကစားကွင်းပြင်ပမှာစီစဉ်ထားတဲ့ဒီဖွံ့ဖွဲကိုနာမည်ကျော်စိတ်မြင့်တစ်ယောက်ခန်းခန်းနနာကျင်းပခဲ့တာပါ။အမေရိကန်ဂီတအကျော်မော်လေဒီဂါဂါအပါအဝင်ဖျော်ဖြေတင်ဆက်မှုတွေပါဝင်ခဲ့ပါတယ်။ပြင်သစ်ယဉ်ကျေးမှုဖက်ရှင်နဲ့သမိုင်းတို့ရောရှိထားတဲ့ဒီဖွံ့ဖွဲအခမ်းအနားကိုစိတ်မြင့်ကဏ္ဍတစ်ယောက်မှာပရိသတ်3000လောက်ကလှိုက်လှိုက်လေးအားပေးခဲ့ကြပါတယ်။ဒါပေမဲ့ရာသီဥတုကတော့မျက်နှာသာမပေးဘဲမိုးတွေရွာသွန်းခဲ့လို့ဖွံ့ဖွဲတယောက်ခဲ့တဲ့အားကစားသမားတွေအပါအဝင်တိမ့်တဲ့ချီတဲ့တယောက်သူတွေအားလုံးရွှဲရွှဲဆူခဲ့ရတဲ့မှတ်မှတ်ရရအိုလံပစ်ဖွံ့ဖွဲအခမ်းအနားလည်းဖြစ်ခဲ့ပါတယ်။နှစ်တရာအတွင်းမှာပထမဆုံးအဖြစ်ပါရီမြို့တော်မှာလက်ခံကျင်းပခဲ့တဲ့ဒီနှစ်အိုလံပစ်ပြိုင်ပွဲမှာကမ္ဘာတစ်ပတ်ကအားကစားသမားပေါင်း1500ကျော်ကရွှေစု329ခုအတွက်ရှင်ပြိုင်ကြမှာပါ။ပြိုင်ပွဲတွေကိုပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကစတင်ခဲ့ပြီးတော့ပြိုင်ပွဲရဲ့ပထမဆုံးရွှေတစ်စိတ်ကိုတော့ဒီနေ့စနေနေ့မှာစတင်ချိန်မြင့်မှာဖြစ်ပါတယ်ခင်ဗျာ။တဲ့ရင်းလေးကိုကိုငင်းချမ်းအေးပြောပြပေးတော်တာပါဆက်လက်ပြီးတော့သုဒ္ဓဆုံးလင်းအမေရိကန်တခွင်အစီအစဉ်ကိုဆက်လက်တင်ဆက်ပါမယ်မြန်မာအမေရိကန်တွေကိုဂုဏ်ပြုတဲ့အနေနဲ့ဇူလိုင်လကိုမြန်မာအမေရိကန်လအဖြစ်အင်ဒီယားနာပြည်နယ်မှာသတ်မှတ်ထားပါတယ်အင်ဒီယားနာပြည်နယ်ကမြန်မာအမေရိကန်အင်စတီကျူ BACI အဖွဲ့ဝင်တွေဟာမြန်မာအမေရိကန်လအထင်အမှတ်ဆင်နွှဲတဲ့အနေနဲ့ဒီနှစ်နွေရာသီမှာမြို့တော်ဝါရှင်တန် DC ကိုလေ့လာရေးခီးအဖြစ်လာရောက်ပြီးနိုင်ငံသားရေးဌာနပြည်နယ်ကိုစားပြုလွတ်တော်အမတ်တင်နဲ့လည်းတွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံရမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးဘာတွေတင်ပြတောင်းဆိုခဲ့တယ်လဲဆိုတာကိုကိုအောင်အောင်ကရိုက်ကူးတင်ပြပေးထားပါတယ်နိုင်ငံသူနိုင်ငံသားတွေရဲ့အခွင့်အရေးနောက်လူငယ်တွေအတွေ့အကြုံရရှိဖို့ရည်ရွယ်ပြီးတော့အင်ဒီယားနာပြည်နယ်အင်ဒီယားနာပူလစ်မြို့မှာအခြေစိုက်တဲ့ BACI အဖွဲ့ဝင်တွေဒီဝါရှင်တန် DC မြို့တော်ကိုရောက်ရှိနေပါတယ်ကျွန်တော်တို့ Burmese American Community Institute ကနေဂျင်းမွန်ဂျင်းပါပြီးတော့ဒီတစ်နှစ်မှာတကလောက်တဲ့ပညာရေးနဲ့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ဒီလူကြီးအမေရိကန်နိုင်ငံကွန်ဂရက်နဲ့အစိုးရနဲ့တွေးဖို့ကျွန်တော်တို့လူငယ်တွေကိုခေါ်လာတာဖြစ်တယ်ကျွန်တော်တို့နံပါတ်၁ကဒီလာတဲ့ဆိုတဲ့နေရာမှာဒီအယောက်ပေါက်ကတော့60လောက်ရှိပါတယ်ဒီကောလိပ်ကျောင်းသူကျောင်းသားတွေနဲ့အထက်ကျောင်းသူကျောင်းသားတွေပေါင်းပြီးတော့မှကျွန်တော်တို့လာတာဖြစ်တယ်ဒီ summer scholars program မှာပါဝင်နေတဲ့ကလေးတွေဖြစ်တယ်မနေ့က2023မှာIndiana governor ကနေပြီးတော့ General Burmese American Community Month ကိုကြော်ညာအတိအမှပြုထားတာဖြစ်တယ်။တနည်းနဲ့ပြောရမယ်ဆိုရင် proclamation လုပ်ပြထားပါတယ်။ Burmese American Community Month ဆိုတာကျွန်တော်တို့ Burmese American တွေရဲ့အောင်မြင်မှုကိုသူတို့အတိအမှပြုထားတာဖြစ်တယ်။အဓိကအနေနဲ့ကျွန်တော်တို့ပညာရေးမှာထွတ်ချွန်နေတယ်ဆိုတဲ့ဟာကိုနံပါတ်1နော်သိမှာပြတာဖြစ်ပါတယ်ဥမာဖြစ်ကျွန်တော်တို့ USA မှာကလေးတွေကြောက်တက်နေတဲ့ high school ကြောက်တက်နေတဲ့ကလေးတွေဆိုလို့ရှိရင် college တက်နှုတ်က100မှာ90ရာခိုင်နှုန်းကျော့နေတယ်ဒါကဒီ demographics ဒီအဖြူအမက်ဘသူအရှေ့တွေကပါကျွန်တော်တို့Burmese ကလေးတွေကပူတော်နေတယ်ဆိုတော့ပြားသားနေပါတယ်နံပါတ်2အနေနဲ့ကတော့စီးပွားရေးအရာ level ကျွန်တော်တို့ပါဝင် contribution
ပြာပေးဆက်နေတယ်ဆိုတာကိုတို့အတိမှပြထားတာဖြစ်တယ်။နံပါတ်3အနေနဲ့ကျွန်တော်တို့ဒီ civic participation နဲ့ကျွန်တော်တို့မတူကွဲပြားခြားနာတဲ့လူမျိုးဒီအမေရိကန်နိုင်ငံတစ်ခုလို့ကျွန်တော်တို့ကလှပစေတယ်ဒီတောင်းတစေတယ်ဆိုတော့အတိမာပြူလာရတာဖြစ်တယ experience တခုဖြစ်တယ်ပေါ့เนาะဒီစောက်ကျင်လာပဲတင်တယ်ဒါပေမဲ့လက်တွေ့မှာတခါမှမမင်းဖူးရရတခုဒီ CR trip နဲ့လာနိုင်တဲ့အတွက်ကြောင့်ပေါ့เนาะအရင်ကဝါစာတီးဖြစ်ပါတယ်မင်္ဂလာပါကျမတို့က BACN community ကနေလာတာဖြစ်ပါတယ်ကျမတို့အခုဒီနေ့Capitol Hill မှာရိုးရဝတ်ဆောင်လေးတွေကိုဝတ်ပြီးတော့လွှတ်တော်အမတ်တွေနဲ့တွေ့ပြီးတော့ပြည်ညာရေးအကြောင်းတွေလည်းတင်ပြမယ်ဆွေးနွေးဖို့လာတာဖြစ်ပါတယ်ဆီအိုင်ကပါလူငယ်တွေများကြီးဒီမှာဒီနေ့Capital Hill မှာလာရောက်တာဖြစ်ပါတယ်ကျမတို့အများတော်ဖြစ်ကလူငယ်တွေကပထမဆုံးရောက်တာလေးဖြစ်တယ်ပြီးတော့ဒီနေ့ကျမတို့ program အနေနဲ့ဒီမှာရှိတဲ့လွှတ်တော်မှတ်တွေနဲ့တွေ့ဆုံသွားမှာဖြစ်ပါတယ်ဒီတွေ့ဆုံတဲ့ချိန်မှာမြန်မာနိုင်ငံမှာပြည်ပနေတဲ့ဒီပြဿနာအခင်းတွေကိုလည်းတင်ပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီကနေ့နဲ့ပဲအတန်းလွင့်အစည်းအဝေးကိုတင်ဆက်နိုင်ဖို့တာဝန်ယူခဲ့သူတွေထဲမှာအစည်းအဝေးထုတ်လို့ရေးမှုကကိုညာဝင်းအောင်ဖြစ်ပါတယ်။ရုပ်သံဒါရိုက်တာကတော့ Jay Smith ဖြစ်ပါတယ်။ကျွန်တော်ကတော့အစည်းအဝေးမှုဖြစ်တာဝန်ယူခဲ့သူဇော်မိုးကျော်ဖြစ်ပါတယ်။ကျွန်တော်ရဲ့စနေနေ့နဲ့ပဲအတန်းလွင့်အစည်းအဝေးလည်းဒီမှာတင်ပေးပြီးဆုံးပြီဖြစ်ပါတယ်။ VOU ကြီးစုနာတော်တာစင်တယ်ကျေးဇူးတူးတင်ပါတယ်။တော်တာရှင်များလည်းဘေးအန္တရာယ်ကင်းဝေးကြပါစေ။ခုနားဆင်ခဲ့ရတာကတော့ VOA နိုင်ငံတကာသတင်းတွေပဲဖြစ်ပါတယ် GreenEP အတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကို Canada Times application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ GreenEP သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်း GreenEP တွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်Canada Wide Thai application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို GreenEP တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။ဇူလိုင်လ24ရက်KTF မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကိုတက်ဆက်ပေးနေတာဒီနေ့ဖို့တော့တလောက်ပါပဲ Greeny ဘီသူဘီသာအလုံးစစ်အာဏာရှင်ဘင်းကနေအမြန်ဆုံးလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မမော်လင်းမြတ်ပါ